ရနလိုနဲ့အပြိုင်နာမည်ကြီးခဲ့တဲ့ကစားသမားအခုဘာဖြစ်သွားပြီလဲ။ဘယ်သမားလို့မိလာခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားစီစဉ်ကနေပြန်လဲချိုးဆိုလိုက်ပါတယ်။၂000ပြည့်နှစ်ဝင်းချင်ကာလတုန်းကပေါ်တူဂီကလပ် Sporting Lisbon မှာစိတ်လှုပ်ရှားစရာအကောင်းဆုံးလူငယ်ကစားသမားတစ်ယောက်ရှိခဲ့ပူပါတယ်။အဲဒီလူငယ်ကစားသမားလေးဟာတောင်ပိုင်းတစ်လျှောက်မှာ Dribbling Skill ကောင်းကောင်းနဲ့ခြေစွမ်းပြနိုင်ရုံနဲ့မကဘူး။ Area တဲအထိပြုံးပြီးတွင်းကိုယ်တွေရယူတဲ့နေရာမှာလည်းထူးချွန်သူတစ်ယောက်ဖြစ်ပါတယ်။ဒါနဲ့အခုပြောပြနေတာ Cristiano Ronaldo အကြောင်းတော့မဟုတ်ပါဘူး။ရဒူနဲ့ပြိုင်နာမည်ကြီးခဲ့တဲ့ Ricardo Quaresma အကြောင်းပြောပြနေတာဖြစ်ပါတယ်။တစ်ချိန်လုံးက Sporting Lisbon ရဲ့တောင်ပံတစ်ဖက်တစ်ချက်စီကရန်နိုနဲ့ကွင်ရမာတို့နှစ်ဦးနဲ့တောက်ပခဲ့တာဖြစ်ပါတယ်။အဲဒီချိန်လုံးကသူတို့နှစ်ဦးဘယ်သူပိုကောင်းနေဆိုတာတိတိကျကျဆုံးဖြတ်နိုင်ခြင်းလည်းမရှိခဲ့ပါဘူး။ရန်နိုထက်တစ်နှစ်ကြီးတဲ့ Quaresma ဟာရန်နိုနဲ့အတူ Sporting Lisbon လူငယ်အသင်းအရန်အသင်းတွေမှာအတူတူဖြတ်သန်းလာခဲ့ကြတာဖြစ်ပါတယ်။သူတို့နှစ်ဦးစလုံးဟာလင်မြန်နဲ့ပြေးရရှိတဲ့မြုံကြီးနိုင်စရာကောင်းလောက်တဲ့အလင်ခေါက်တွေကိုလုပ်ပြနိုင်တယ်။ဒီကြတဲ့ကြတဲ့ဖြတ်တင်ဘောတွေလည်းပြဖို့နိုင်တဲ့အပြင်ဘောလုံးကိုဆွဲပြေးပြီးဂိုးသွင်းယူတဲ့နေရာမှာလည်းထူးကျွန်သူတွေဖြစ်ကြပါတယ်။ဒါပေမဲ့လက်ရှိအချိန်မှာသူတို့နှစ်ဦးရောက်ရှိနေတဲ့နေရာကမတူညီတော့ပါဘူး။ဘာကြောင့်ဒီလိုဖြစ်သွားရတာလဲ။ကွမ်မာကကျွန်တော်ငငယ်တုန်းကကျွန်တော်ဟာအမြဲတမ်းဒီကိုကောင်းဆန်ဆန်ကစားတတ်တယ်ဆိုတဲ့ဝေဖန်မှုတွေကြားခဲ့ရတယ်။ဒါပေမဲ့ဒါဟာကျွန်တော်ရဲ့ပင်ကိုကစားဟန်ပါပဲ။ငငယ်တုန်းကဘောလုံးနဲ့အတူတီထွင်ထားတဲ့လှဲကွက်တွေအသုံးပြုရတာကိုကျွန်တော်သဘောကျတယ်လို့ပြောဆိုခဲ့ပါတယ်။ရဒူဟာလည်းကွာယမာလိုမျိုးအလင်းအခေါက်တွေထွစ်တွေနဲ့ကစားတာကိုကြိုက်နေတဲ့သူတယောက်ဖြစ်ခဲ့ပူပါတယ်။ဒါပေမဲ့ကွာယမာကရန်ဒူထက်ပိုပြီးဘောလုံးထွစ်တွေကိုအသုံးပြုရတာအာသင်သူဖြစ်ပါတယ်။သူဟာသူ့ရဲ့မြန်ဆန်တဲ့ခြေလမ်းတွေကိုအသုံးပြုပြီးဘောလုံးနဲ့အတူလိန်ခေါက်မယ်။ပြန်ပြန်ကစားသမားတွေကိုခြေအောင်ပြမယ်။ဘေးစည်းတွေချမှာဦးရအောင်လုပ်ပြမယ်။ဒါရီဟာကွာယမာကျွမ်းကျင်တဲ့အရာတွေဖြစ်ပါတယ်။သူ့ရဲ့ကစားပုံကိုစိတ်ဝင်စားခဲ့တဲ့အသင်းကစပိန်ထိပ်သီးကလပ်ဘာစီလိုနာဖြစ်ပါတယ်။ဖီဂိုစီမီယိုတို့ခြေစွမ်းပြသနိုင်ခဲ့ပြီးနောက်ဘာစီလိုနာအသင်းဟာပေါ်တူဂီကစားသမားတွေကိုမျက်စိကျလာခဲ့ပါတယ်။ကွာယမာလည်းနော်နော်ကြီးတွေရဲ့ခြေလှမ်းကိုနင်းနိုင်မယ်လို့ဘာစီလိုနာကယုံကြည်ခဲ့ပါတယ်။ဒါပေမဲ့ပေါ်တူဂီစတားဟာအသင်းရဲ့နီးပြဖရန့်ရီကတ်နဲ့လက်မိုင်းမကတ်ခဲ့ပါဘူး။ရီကတ်ကကွာယမာဟာသူ့ကစားကွက်နဲ့အံဝင်တဲ့သူတယောက်တနည်းအားဖြင့်သူ့ကစားကွက်ကိုဖျက်ဆီးနေတဲ့သူတယောက်လို့ရှုမြင်ခဲ့ပါတယ်။တကယ်လည်းအဲ့ဒီတုန်းကဘာစီလိုနာအသင်းမှာတီကီတာကကစားကွက်အစာပြိုးခြင်းဖြစ်နေတာကြောင့်ကွာယမာရဲ့ကစားပုံဟာရီကတ်အတွက်မျက်စိစပင်မွေးဆူးစရာဖြစ်ခဲ့ပါတယ်။ကွမ်မာကစပိုးတင်မှာတော့ကျွန်တော်ဟာအမြဲတမ်းလွတ်လွတ်လပ်ကစားခဲ့ရတယ်။ဘာစီလိုနာကိုရောက်သွားတဲ့အချိန်မှာကျွန်တော်ဟာဒီနေရာထဲမှာပဲတပုံစံနဲ့ကစားနေခဲ့ရတယ်။နောက်ပိုင်းမှာကျွန်တော်ဟာပွဲထွက်ခွင့်မရတော့သလိုနီးပြစီကလည်းယုံကြည်မှုမရတော့ဘူးလို့ပြောဆိုခဲ့ပါတယ်။ဒီလိုနဲ့ကွမ်မာဟာဘာစီလိုနာမှာတရာသီကစားခဲ့ပြီးနောက်ပေါ်တိုအသင်းကိုရောင်းချခြင်းခံခဲ့ရပါတယ်။ပေါ်တိုအသင်းကိုရောက်ရှိသွားတဲ့အချိန်မှာကွမ်မာရဲ့မူလပုံစံကိုပြင်ပြင်တွေးခဲ့ရပါတယ်။ကွမ်မာပေါ်တိုအသင်းနဲ့အတူမှတ်ပေးပလား၃ချိန်ဆက်ရရှိခဲ့ပြီးတွင်းကိုတွေလည်းတွင်းယူနိုင်ခဲ့သလိုဂိုးဖန်နည်းမှုတွေလည်းပြုလုပ်နိုင်ခဲ့ပါတယ်။ပေါ်တူဂီအသင်းမှာလည်းပုံမှန်ရွေးချယ်ခြင်းခံခဲ့ရပါတယ်။ဒါတွေအားလုံးဟာပေါ်တိုနီးပြဖာရီယာကိုကျေးဇူးတင်ရမှာဖြစ်ပါတယ်။ဖာရီယာကကွမ်မာရဲ့အရေးချင်းတဲ့သူ့ရဲ့ပုံစံကိုကျွန်တော်မဆုံးရှုံးစေချင်ပါဘူး။အရင်တော့ကညံကောင်းခဲ့တာထက်တမန်ခြေစွမ်းမျိုးပြန်ရပါလိမ့်မယ်လို့ပြောဆိုခဲ့ပူပါတယ်။ပေါ်တိုအသင်းမှာတောက်ပနေတဲ့ကွမ်မာကိုအင်တာမီလန်အသင်းကိုင်းတွင်တဲ့မော်ရင်ဟိုကခေါ်ယူခဲ့ပါတယ်။အင်တာမီလန်အသင်းမှာတော့ကွမ်မာဟာမော်ရင်ဟိုရဲ့ကစားကွက်မှာအံဝင်နိုင်တဲ့သူတစ်ယောက်ဖြစ်ခဲ့ရပြန်ပါတယ်။ချယ်စီအင်္ဂါထွက်ကစားခဲ့ပေမဲ့ပုံမှန်ခြေစွမ်းလည်းပြန်မရခဲ့ပါဘူး။ဒီလိုနဲ့ကွမ်မာရဲ့ကစားသမားဘွားဟာတဖြည်းဖြည်းနဲ့အခြားဘက်ကိုရောက်ရှိလာပါတော့တယ်။အသင်းကြီးတွေဟာကွာယမာကိုခေါ်ယူဖို့လက်ရှောင်လာကြပြီးအင်တာမီလန်အသင်းကလည်းရောင်းထုတ်ဖို့ခက်ခဲလာခဲ့ပါတယ်။ဒီလိုနဲ့2019ခုနှစ်မှာတူရကီကလပ်ဘေဇက်တက်ကိုကွာယမာပြောင်းရွှေ့သွားခဲ့ပါတယ်။ကွာယမာဟာပေါ်တူဂီလက်ရေးစင်အသင်းနဲ့အတူယူရို2016ဆုခုနိုင်ခဲ့ပါတယ်။နိုင်ငံအသင်းအတွက် 2018 ကမ္ဘာပလကစားပေးခဲ့ပြီးရဲ့နောက်မှာနိုင်ငံလက်ရေးစင်ကစားသမားဘွားမှအနားယူခဲ့ပါတယ်။ကွာယမာကိုနာမည်နဲ့လူမတွဲမိခဲ့ရင်တော့သူ့ရဲ့ treatment တစ်ခုဖြစ်တဲ့ Traveler Golazo ကန်ချက်တနည်းအားဖြင့်ဘောလုံးကိုခြေဖမိုးနဲ့ပုတ်ပြီးကန်တဲ့ကန်ချက်တွေကိုတည်ထားမိမယ်ထင်ပါတယ်။2018ကမ္ဘာပလောင်းကဆိုရင်ရုရှားနယ်ပွဲစဉ်မှာသူ့ရဲ့ treatment ဖြစ်တဲ့ Traveler Golazo ကန်ချက်နဲ့တွင်ကိုတကိုတွင်ယူနိုင်ခဲ့တာကိုအမှတ်ရကြမယ်ထင်ပါတယ်။ကွမ်မာဟာ Ronaldo နဲ့အပြိုင်တောက်ပခဲ့တဲ့ကစားသမားတစ်ယောက်ဖြစ်ပါတယ်။ဒါပေမဲ့ Ronaldo လောက်စူပလာတွေမရရှိခဲ့ပါဘူး။အောင်မြင်မှုတွေလည်းမရရှိခဲ့ပါဘူး။ဒါပေမဲ့မြက်ခင်းစိမ့်ဘော်ကကွမ်မာရဲ့ Traveler Golazo ကန်ချက်တွေကဘယ်တော့မှမေ့လို့ရမှာမဟုတ်ပါဘူး။